လွတ်လပ်တဲ့မြန်မာတင်မီဒီယာတွေကိုထိန်းချောင်းပေးမဲ့အမီခိုကင်းတဲ့ကိုရန်ထိန်းကြီးမှုရန်တရားစစ်ရီကူရတိုရီဘော်ဒီတစ်ခုကိုဖွဲ့စည်းဖို့အတမအကျင်းတိုင်းနာမီဒီယာညီလာခံမှာတဘောတူညီခဲ့ကြပါတယ်ဒီအကြောင်းအသေးစိတ်ကိုကိုစိုးဝေကတင်ဆက်ပေးထားပါတယ်အလို့ဖွဲ့တစ်ခုကိုမြန်မာမီဒီယာတွေအတွက်ကိုစားပြုမှုရှိရန်နဲ့တိုင်ချမှုရန်ရတစ်ခုအနေနဲ့ဖြစ်လာစေဖို့ဦးတည်ဖွဲ
ဂီကပြောပါတယ်အာမြန်မာနိုင်ငံရဲ့မီဒီယာအစုဖွဲ့တစ်ခုအနေနဲ့ပေါ့နော်ဟုတ်အပြန်ပြီးကိုစားပြုမှုအတွက်ကလိုအပ်တယ်ပေါ့နော်ဘာလို့ဆိုတော့ဒီကာလမှာမြန်မာနိုင်ငံအကြောင်းတွေကိုတခြားအာအိနီဂျီနိုင်ငံတွေနိုင်ငံတကာကလည်းသိသိနေပေါ့နော်ဒီအတွက်ကိုတစ်ခုချင်းကိုစားပြုမှုပြောဆိုရမှာဆိုလို့ရှိရင်တော့ဒါမျိုးတစ်ခုပေါ့နော်ရန်တရားတစ်ခုရှိသင့်တယ်ဆိုတော့အာဆွေးနွေးချက်ပေါ်မှာစဉ်းစားချက်ပေါ်မှာဒါမျိုးတွေကိုဖွဲ့စည်းဖို့သဘောတူခဲ့ကြတာပေါ့နော်အဲ့ဒီအလို့အဖွဲ့ကိုအပြိလနောက်ဆုံးဘက်ကနေဆက်အနည်းတနေရာမှာကျင်းပပြုလုပ်ခဲ့တဲ့အထမအကြိမ်တိုင်းရင်းသားမီဒီယာညီနာခံကနေအဖွဲ့ဝင်၁၂ဦးနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်၁၂ဦးပါလို့အဖွဲ့ကဘာတွေလှုပ်ဆောင်သွားမလဲဆိုတာကိုနန်းဖောကြီးကအခုလိုပြောပါတယ်အခုချိန်မှာဟိုဆိုရှယ်မီဒီယာတွေနဲ့ professional media တွေချောင်းမှာလဲတခါရရရှင်ဟိုကပေါ့မီဒီယာသတင်းတူသတင်းမားတွေပေါ့နော်ကိုကဟိုကျင်းဝတ်နဲ့အညီရေးသားနိုင်မှုတွေလည်းထင်ကြောင်းချင်တာလည်းပါတယ်နောက်တစ်ခုကတော့ခုနကကျွန်မပြောထားတဲ့ဒီလူလက်တဲ့မီဒီယာကိုစားပြုမှုအနေနဲ့ဒီအိနီးချင်းနိုင်ငံအာဆီယံနိုင်ငံတွေကနေပြီးတော့တကယ်မီဒီယာအာအစည်းအဝေးတွေဖိတ်ခေါ်တဲ့ခါကြလို့ရှိရင်မြန်မာနိုင်ငံကိုစားပြုဘယ်သူ့ကိုဖိတ်ကြားမလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါအဲ့ဒီအနေနဲ့ဆိုလို့ရှိရင်ကိုစားပြုမှုအနေနဲ့လည်းကျွန်တော်တို့ရှစ်ဆက်လှုပ်ဆောင်သွားမယ်အစည်းအုံလှုပ်ဆောင်ရေးမီဒီယာအစည်းအုံလှုပ်ဆောင်ရေးပေါ့နော်အဲ့ဒီလုပ်ငန်းတွေအတွက်မှာလည်းကျွန်တော်တို့ကဒါဒီရဲ့ရန်တရားအောက်ကနေဆက်သွားရမှာပေါ့အာရမအချင်းတိုင်းရင်းသားမီဒီယာညီလာခံကိုတည်င်းမီဒီယာ15ဖွဲ့နဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာအသင်း BNI အဖွဲ့ကကမကတာပြုလုပ်ပြီးကျင်းပခဲ့တာဖြစ်ပါတယ်။အဲ့ဒီညီလာခံကိုပြည်တွင်းပြည်ပအခြေစိုက်တည်င်းမီဒီယာ40ကတည်င်းသမားကိုယ်စားလှယ်တွေ၊မိဖက်အဖွဲ့အစည်းတွေ၊မိဖက်သတ္တမန်တချို့နဲ့အလူရှင်တွေစုစုပေါင်းလူဦးရေ130တက်ရောက်ခဲ့ကြပါတယ်။